ကျွန်တော်ကအောင်မြင်တင်ရှားကြော်ကြားခဲ့တဲ့တေးကြီးအနုပညာရှင်ကချင်းနုပညာရှင်ပြုဆောင်ထွေးဝရဲ့ရင်ခွင်ဟောင်းသူနောက်တစ်ပန်းဆိုတဲ့ချင်းလေးကိုကျွန်တော်တစ်ခါပြန်ပြီးတော့မှပြီးဆိုချင်ပါတယ်ဒီတချင်းလေးကဒီနေ့တည်းရောအယ်ဘမ်နေနဲ့စီးရီးစ်နေနဲ့တက်ရှင်းထားကြအောင်ရှိဒါမဲ့အဆောင်ရှိမှဒီလိုပဲခေတ္တနဲ့ဆိုခဲ့ကြတဲ့ချင်းလေးဖြစ်ပါတယ်နားဆင်ကြကြပါ ready to do what I say.